Hello and welcome. My name is Swan Fukuru again from Codomania.com. This is our great layout. This is our great layout. Okay. Today our study will be our project to do a pending exam. This is our project pending and then to exam. So our application go. Application name go. GID create layout SCM PLE sample will be 0019 underscore pin underscore na kupi wala. ပြန်ဒီမှာကြတော့ 0019 sin y for cola လို့ပြောင်းထားမယ်ပြီးရင် android ရဲ့ minimum requirement sdk ကိုကျွန်တော် as concentrate ပေးထားလိုက် 4.0 လို့နော်ဒါမှကျွန်တော် grid layout သုံးလို့ရတာ grid layout က a shape ပိုင်းမှာမပေါ်ဘူးသုံးလို့မရဘူးပြီးတော့ကျွန်တော်တို့ကဒီကောင်ကတော့ kick cap ပဲထားထားလိုက်မယ် nack ကိုဆက်နိုင်မယ် nack ကိုဆက်နိုင်မယ် clipper ကိုယူထားကြိုက်တာယူလို့ရတယ် button 4.0 တုံးလဲဆိုတော့မိတ်ဆွေတို့သဘောပေါက်မယ်နော်ဟိုကရစ် layer က HTML version နေမှာမပေါ်ရတဲ့အတွက်ကြောင့်ဒီပြိုင်လဲမညီမြတ်ပြတ်တာတက်လိမ့်မယ်အဲကြောင့်မို့ကျွန်တော်က 4.0 တုံးထားကျွန်တော်ကအဆုံးအစမ်းကြည့်ရ format library ရ support မပေးရလားမသိဘူးဒါကြောင့်မစမ်းကြည့်လိုက်ဘူးအခု grid layer ကိုကျွန်တော်ယူချလိုက်ပြီဒီထဲအားလုံးကပုံမှန်အတိုင်းပါပဲအခု grid layer တစ်ခုရပြီ margin left တွေ toggle တစ်ချက်ဖြုတ်တာကျွန်တော်တို့ grid layer ကိုပဲ main layer ဖြစ်ထားလို့လည်းရမှာထားတော့အခုတော့ Position F နဲ့ format chart ဒီမှာတစ်ချက်လာကြည့်လိုက် okay grid layer margin top ကန်နေရော margin top တစ်ချက်ဖြုတ်ထားလိုက် okay there we go ကျွန်တော် grid layer တစ်ခုရပြီ အဲ့တော့ dia grid layer ရဲ့တိစောက်တဲ့ပုံပဲ အဲ့တော့ မင်းစလို့ကျွန်တော်ပြောပြနေတာ grid layer ကိုဘာအတွက်တုံးလဲ calculator တို့ keyboard တို့ gallery ပေါ့ တပ်ပုံ gallery လို့ဆိုရင် ပုံလေးတွေအကျယ်အမြင့်နေကြီးနေမယ် အဲ့လိုအကျယ်အမြင့်နေကြီးတဲ့လုပ်ငန်းစဉ်မျိုးကိုတုံးတဲ့ခါကျရင် grid layer ကိုတုံးတယ် grid layer မှာ row တွေပါတယ် ဒါဆိုမိတ်ဆွေတိစားကြည့်လိုက် ဒါဆို row ပြီးတော့ဟာမှာနောက်ထပ် row ဒုတိယ row ပြီးရင်နောက်ထပ် row တတိယ row စသဖြင့် row တွေပါအခုကတတိယ row သုတ္တ row ပစ္စမ row စတ္ထမ row အဲ့လိုပဲ column တွေလည်းပါတယ် မိတ်ဆွေတို့တိထားပြီးကြည့်မယ်ဆိုရင်ဒါက column ပထမ column sorry ပဲကျွန်တော် 4 တောင်ကြာအောင်မစွဲနိုင်ဘူးဖြစ်နေတယ် mouse နဲ့ဆွဲရတော့ ဒါဒုတိယ column ဒါတတိယ column ဒါက structure column table နဲ့မတူတာကတော့ column တွေ row တွေကိုကျွန်တော်ကလိုက်တက်မှတ်စရာမလိုဘူးတခါလဲ view group ကနေပြီးတော့ grid layer view group ကနေပြီးတော့ plan ချိန်ညာလိုက်အောင်နေမှာ row တွေကိုအဲ့တော့ကျွန်တော်လက်တွေ့တွားဆောင်မယ်လက်တွေ့ဆောင်ရတယ်ပြောတာပို့ပြီးလွယ်တယ်အဲ့တော့ဒီချက်နှိပ်ပြီးတော့ကျွန်တော်က grid layer တစ်ခုဆွဲချပြီးွားရဲဆိုတော့ထဲထဲဝင်မယ်ဆွဲချပြီးွားရဲလားဆွဲချပြီးွားရဲ work content နဲ့မှာ grid layer ရှိနေပြီအဲ့ဒီ grid layer ထဲမှာကျွန်တော်တို့ကcolumn နှစ်ခုတိစောက်မှာဗျာ column နှစ်ခုဆိုကျွန်တော်ဘာကိုပြောချင်တာလဲဆိုတော့ကျွန်တော်ဒါဆိုဒါ grid layer ရောက်သွားပြီပေါ့နော် အဲ့ grid layer တွေမှာ column နှစ်ခု row နှစ်ခု ပါမယ်လို့ကျွန်တော်ပြောမယ် the row row ရအောင်ပေါ့ဗျာနော် နောက်ထပ်ပြီးတော့ not the row ထပ်ပါမယ်လို့ပြောမယ် နှစ် row ပါမယ်လို့ပြောမယ် အဲ့တော့ကျွန်တော် နှစ် row ပါတယ်လို့ပြောချင်း ဘယ်လိုပြောလို့ရလဲ ကျွန်တော်တစ်ချက်သွားကြည့်ကြအောင် အဲ့တော့ grid layer မှာကျွန်တော်တို့က grid layer တစ်ခုဖန်တီး starting ဖန်တီးပြီဆိုရင် ပြီးရင်ကျွန်တော်က row ဘယ်နှစ်ခု ပါမှလဲတက်မှတ်ရတယ် နှစ် row ဆိုရင်ဒီမှာ နှစ် row ပေါ့ ပြီးရင် column ဘယ်နှစ်ခု ပါမှလဲ column ကောက် ကိုကျွန်တော်တက်မှတ်ပြရတာ ဒါဆို column နှစ်ခု ပေါ့ button နှလုံး အဲ့ဒါဆို အပေါ်မှာလဲ button နှလုံး အောက်မှာလဲ button နှလုံး နှစ်ခု စာပဲရမယ်အခြေက column အခြေက အဲ့တော့ကျွန်တော်လက်ရေးသွားလုပ်ကြည့်မယ် ဒီအတွက်ကြောင့်ကျွန်တော်ကသူ့ row count နဲ့ column count လာတက်မှတ်ပေးမယ် grid view မှာ android row count ဆိုပြီးတော့ row count ကျွန်တော်က row count လုံးလုံးစဲ နှစ်ခု ပဲထားထားမယ် line 1 row count နှစ်ခု ထားထားမယ် column count ကိုကျွန်တော်က 4 ခု ထားထားမယ် ဒီနေရာလေး android column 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 count ကိုတော့ကျွန်တော်က 4 ခုထားထားမယ် အဲ့ဒါဆိုရင်ကျွန်တော်က column 4 ခုရှိမယ် row 2 ခုရှိမယ် ဒီထဲမှာလာကြည့်လိုက် ဘာမှမမြင်ရဘူးတို့က content ထည့်ပါလေနော် အဲ့တော့ကျွန်တော် content တစ်ခုထည့်ကြည့်မယ် button တစ်ခုဟုတ်လား အဲ့တော့ btdo sorry btdo one button ဆိုပြီး button တစ်ခုထည့်လိုက် control shift f နဲ့ save ပြီးလာကြည့်လိုက် အဲ့မှာ button လေး တစ်ခု ရောက်လာတာ မျိုးတွေ့ တွေ့ရမယ် ဒီ button လေး တစ်ခု အဲ့ button ရဲ့ text ကိုလည်း ကျွန်တော်တို့ ထည့်လိုက်မယ် txt text text ကိုကျွန်တော် 1 လို့ပေးထားလိုက်မယ် save ပြီးလာကြည့်မယ် အဲ့ button တစ်ခုရှိတယ် text က 1 လို့ဖြစ်နေလိမ့်မယ်ဒီမှာ ဒါက ပထမ row မှာဖြစ်နေတာ အဲ့ဒါက ပထမ row မှာ column ဘယ်နှစ်ခု ပါအောင် 4 ခုလေ ကျွန်တော် 4 ခုမထားမယ် တစ်ခုလိုပဲထားလိုက် အဲ့ဒါဆို တစ်ခုလိုပဲထားပြီးတော့ ဒီမှာလာကြည့်ကြည့်လေ ဘာမှမထူးဘူးဖြစ်နေ ဒါပေမဲ့ နောက်တစ်ခုထည့်ကြည့်လိုက်ပြာ column button နောက်ထပ်တစ်ခု အဲ့တော့ဒီ button ကိုပဲ copy ကူးချရင်ဈ မချရင် control shift f နဲ့ format ချပြီးတော့ copy ကူးချလိုက်မယ် ကျွန်တော် အဲ့မှာပို့လိုက်မှာ ဒီ copy ကူးချလိုက် နောက်ထပ် button လုံးထပ်ထည့်ရအောင်နော် button number 2 အဲ့ဆိုရင် မင်းစီကိုကြည့်လိုက်ရင် နောက်ထပ် button ကအောက်မှာလာဝင်နေတယ် button number 2 ဆိုတော့ english လို့ဝင် 2 ရမှာ english လို့ 2 save ပြီးတော့လာကြည့်လိုက် ဒါဆိုရင် ဒုတိယ row မှာလာရောက်နေပြီ ပထမ row ရဲ့တည့်ရညာဘက်မှာမရှိဘူး ပထမ row မှာဆိုတည့်ရညာဘက်မှာရှိရမှာ ဘာကြောင့်အောက်ကိုရောက်လဲအဲ့လိုလေးရောက်
ဒီစားကြည့်ရင်ကျွန်တော်ကကွန်လန်အယူတက်တစ်ခုပဲထည့်ခံမယ်လို့ပြောတာလေနော်အဲ့တော့ကွန်လန်ကဒီမှာတစ်ခုပြည့်သွားပြီနံပါတ်ဘတ်တန်တစ်ခုထည့်လိုက်တယ်ကွန်လန်တစ်ခုပြည့်သွားပြီကွန်လန်နှစ်ခုမရှိဘူးဖြစ်နေနော်အဲ့တော့ BUTT1 ဘတ်တန်ဘာမှားတာလဲလဲအာ CO project ကို clean တစ်ချက်နှိပ်ထားဘတ်တန် Android text ကို true လို့ထားတာလားအဲ့တော့နောက်တစ်ချက်ပြန်ကြည့်မယ်ကျွန်တော်ဘတ်တန်နှလုံးထည့်ထားတယ်ဘတ်တန်လုံးကအပေါ်အောက်ဘာကြောင့်ဖြစ်နေလဲကျွန်တော်ဘာကြောင့်ဖြစ်လဲဆိုတရားပြန်ကြည့်ရင် column ကတစ်ခုပဲရှိမယ်ပြောတယ် row ကနှစ်ခုလို့ပြောတယ်အဲ့တော့နှစ် row စာဖြစ်တယ်ဒါပထမ row တစ်ရှိရကောင်ပထမ row နှစ်ရှိရကောင်ဒုတိယ row okay ကဲဒီကိစ္စမှာကျွန်တော်တို့က column ကိုနှစ်ခုစာထားမယ်လို့ပြောလိုက်ဒါဆိုရင်ထည့်တဲ့ content နှစ်ခုကဘယ်ညာဖြစ်သွားလိမ့်မယ် column နှစ်ခုကဘယ်ညာဖြစ်သွားနော်ဒါ row နဲ့ column တွေကိုတတ်မှတ်တာ view ကနေပြောအဲ့တော့ကျွန်တော်က3ခုထည့်မယ်4ခုထည့်မယ်ပေါ့ဘတ်တန်ကိုကျွန်တော်4ခု4ခုလောက်ထိထားလိုက်မယ်ကော်ပီကူးချလိုက်4ခုလောက်ထိထားဘတ်တန်4ခုလောက်ထိထားမယ်ဒီမှာကျွန်တော်က3လို့ထားမယ်ဒီမှာ4လို့ထားလိုက်မယ်ဒီ group view ကပဲလာရှုပ်တော့ condition f နဲ့ format ချပြီးစေးထားမယ်အဲ့တော့ make sure 3ထားမိရမှာကျွန်တော်ကဘတ်တန်4ခုရှိတယ်1 2 3 4ဆိုတော့ဘတ်တန်4ခုရှိတယ်အဲ့ဘတ်တန်4ခုရှိရပြီမယ်ကျွန်တော်တို့ရဲ့ column နှစ်ခုပဲရှိမယ်ဆိုတော့ပထမဘတ်တန် column 1ဒုတိယဘတ်တန် column 2 column နှစ်ခုသာပဲရှိလို့ရတယ်ဆိုတော့နှစ်ခုပြေသွားတယ်အဲ့တော့နောက်ကြောင်းဆင်းနေမယ်ဘတ်တန် 3 ရဲ့ဘတ်တန် 4 ရဲ့ဆိုတော့ဒုတိယ column ရောက်လာလိမ့်မယ်တကယ်ကြီးကြီးဘတ်တန် 3 နဲ့ဘတ်တန် 4 ဒီ4ကိုကျွန်တော်ရေးထားတာဘာလို့မပေါ်တော့ Android TX tag စလုံးပေါ်မှာလို့ကဲအဲ့တော့ဘတ်တန် 1 2 3 4လို့ရလာပြီဒါဘာကြောင့်လဲကျွန်တော်တို့ကအဲ့ဒီမှာ column ကောက်အောင် 2 row ကောက်အောင် 2လို့ထားလို့အဲ့ဒါ column ကောက်အောင် 3 လို့ထားလိုက်မယ်ဆိုရင်ပထမ row မှာတင် column 3ခုဝင်လို့ရတာမိတ်ဆွေတို့ဘောပေါအောင်မယ်အဲ့တော့ဒီဘတ်တန်3ခုကပထမ column က row မှာရှိပြီအဲ့ဒီ Android Text 4ဆိုတဲ့ဘတ်တန်ကဒုတိယ row မှာရှိနေမယ်ဒီလိုက်ဘတ်တန်3ခုကပထမ row ဒုတိယ row ကောက်ဒုတိယ row 4ရအဲ့လိုပဲကျွန်တော်နောက်ထပ် 4 ကိုပဲနောက်ထပ်တစ်ခုထပ်ကူးချမယ်5လို့ထားလိုက်မယ်ဒီကောက်မှာโอเคงา condition f format ချလိုက်အဲ့တော့ column ကောက်ကလောလောဆယ်အဲ့ဒါဆိုရင်ပထမက3ခု column ကောက်3ခုရှိရဆိုဒီ3ခုက row ထဲမှာဝင်မယ်ဒီနှစ်ခုကဒုတိယ row မှာဝင်လိမ့်မယ်ဒီဒါဒီလိုပဲဝင်နေတယ်တကယ်လို့များကျွန်တော်တို့က column ကောက်အောင်4လို့လုပ်လိုက်ရင်မိတ်ဆွေတို့ let me အကဲခတ်မိပြီလား4လို့လုပ်လိုက်ရင် 1 ရယ် 2 ရယ် 3 ရယ် 4 ရယ်က column တစ်ခုထဲမှာ row တစ်ခုထဲမှာရောက်ပြီး5ကျတော့ဒုတိယ row ထဲမှာရောက်လိမ့်မယ်ဒီလိုဖြစ်သွားလိမ့်မယ်နော်โอเคလောလောဆယ်3ခုလောက်နဲ့ဥပမာပြတာပို့ပြီးအဆင်ပြေတယ်အဲ့တော့ကျွန်တော်က column ကောက်အောင်3လို့ထားထားမယ်ရပြီရရင်ကျွန်တော် PowerPoint နဲ့တစ်ချက်တော့ကြည့်မယ်။ကြာကျွန်တော် row နဲ့ column တွေကိုတတ်မှတ်တယ်ဆိုတော့မိတ်ဆွေတို့ပြောပြရအောင်နော်။ row ဘယ်နှ row ပါမလဲ column ဘယ်နှ row ပါမလဲ column ဘယ်နှ column ပါမလဲ။ဒီမှာဆိုကျွန်တော်တို့က row ကဒီအပြာရောင်က row တွေလေနော်။အဲ့တော့ row တစ်ခုပြီးရင်အဲ့ဒီမှာ row တစ်ခု row အားလုံးပေါင်းနှစ်ခုပါတော့မိတ်ဆွေတို့တွေ့ရလိမ့်မယ်။အဲ့လိုပဲ column အနေနဲ့ကြည့်မယ်ဆိုရင်လည်း column ကအဲ့မှာ button နှစ်ခုဆို column နှစ်ခုစာပါဒီမှာ column နှစ်ခုဒီမှာလည်း column နှစ်ခုပဲပါလိမ့်မယ်။ column တစ်ခု column နှစ်ခု row နဲ့ column တွေပေါ့နော်။အဲ့ဒါကိုတဘောပေါက်ပြီဆိုရင်ကျွန်တော်ဆက်သွားမယ်နောက်ထပ်ပုံတစ်ခုပေါ့နောက်ထပ်ပုံတစ်ခုဆိုတော့ကျွန်တော် view group ရဲ့ child element တွေ width တွေ height တွေကအများအား work content ဖြစ်နေတယ်အဲ work content ဆိုတော့မိတ်ဆွေတို့မထည့်လဲ work content ပဲထည့်လဲ work content ပဲအဲ့တော့ apply လုပ်ဆရာမလို့အဲ့ဒါကိုကျွန်တော်တခြားပြရမယ်မိတ်ဆွေတို့ဒီမှာလာပြီးကျွန်တော်က one only သူ့ရဲ့ width ကို match pair လို့ထားလိုက်မယ် width ကို match pair width ကို match pair လို့ထားလိုက်မယ် height ကိုလည်းကျွန်တော်က match pair လို့ထားလိုက်မယ်ဒါပေမဲ့အဲ့ဒီကိစ္စက match pair နဲ့ကျွန်တော်ဘလောက်ထားတာအဆင်မပြေဘူးဖြစ်နေဘာကြောင့်လဲအခုကအဆင်ပြေလို့ဖြစ်နေမိတ်ဆွေတကယ်တော့အဆင်မပြေဘူးကျွန်တော်ကတစ်ချက် control shift f ကိုနှိပ်ပြီးတော့ဒီမှာတစ်ချက်လာကြည့်လိုက်ဟောခေါင်းကျွန်တော်ဘာကောနှိပ်မိအောင်โอเคကဲဆိုရင် control shift d ကိုတော့နှိပ်မိတာအဲ့တော့ဒီမှာတစ်ချက်လာကြည့်ရဆိုရင် 1 က match pair ဖြစ်သွားတယ်ตัว4รอบกว่าไม่ผิดหรอกแต่แกคือถ้า what content match pair ลงไม่ได้หรอกนี่อ้าป่ะล่ะไม่สู้ว้าว่ะได้มั้ยล่ะเออ match pair ลงไม่ได้หรอก view ดีบัตตันเนี่ยดีบัตตันก็อเมเรนเราบาชื่ออ่ะมั้ยสรอกอเมเรน what content ขึ้นเนี่ยมั้ย android เนี่ย txt task ကိုเราอ่ะ1ลงท้าไล่มั้ย control s เปลี่ยนเสียไปแล้วนี่รูปปกติขึ้นเลยมั้ยเนาะอะอึนไม่ปิดอู้ขึ้นเนี่ยบาจังเลยสรญาบ้า2กองเปี่ยวว่ะအဲ့လို match pair ထားလို့မရဘူးသူတို့ကအမြဲတမ်း work content ဖြစ်ရမယ်အဲ့တော့ကျွန်တော်ကဒီမှာ live work content ပြောင်းအဲ့လိုပဲဒီမှာလည်းလာပြီးတော့ work content ပြောင်း producer as နဲ့စီကြည့်ချင်း okay ွားလိုက်မယ်ဒါပေမဲ့ဒီကောင်က area ချဲလို့မရဘူးလားဆိုချဲလို့ရရင်ခဏကြာရင်ကျွန်တော်က area ချဲတဲ့ဒီကိုမိတ်ဆွေကိုကျွန်တော်တင်ပေးမယ်အခုကကျွန်တော်နောက်တစ်ဆင့်တွားကြည့်အောင်တကယ်လို့ view လေးတွေရဲ့ margin ကို adjust လုပ်ချင်တယ်အပေါ်အောက်ဘယ်ညာ adjust လုပ်ချင်တယ်ချိန်ညှိချင်တယ်ဆို margin သုံးလို့ရတယ်အဲ့တော့ကျွန်တော်ကဟိုင်း1 button ကိုအပေါ်ကနေနည်းနည်းချားခြင်းလဲဆိုရင်သူ့ကျွန်တော်က margin ကို top ဆိုပြီးတော့ 10 dp လောက်ပေးလိုက်ဒါဆိုရင်အပေါ်ကနေသူနည်းနည်းချားသွားမယ်ဆိုရင်တွေ့ရလိမ့်မယ်ကျန်တဲ့ button တွေနဲ့မတူတော့
โอเคဒီဒါကတော့ work corner ဆိုရင်မထည့်လဲ work corner ပဲထည့်လဲ work corner ပဲဆိုကျွန်တော်ကမထည့်ဘဲနဲ့ထားလိုက်ကိုတို့က save လိုက်အဲဒါ margin တော့ဟာ tan dp tan dp independent ဖြစ်စေရနိုင်မယ်အဲ့လိုပဲဒီဘက်က3ကိုလည်းအပေါ်ဘယ်ဘယ်ကနေ margin ချခြင်းလဲဆိုရင်လည်းရရတယ် margin left ဆိုပြီးတော့ကျွန်တော်ကအဲ20 dp လောက်ထားပြီးတော့ဒါဆိုရင်ဘယ်ဘက်ကနေတော့ margin ချပါလိမ့်မယ်ဆိုတခြားကြည့်ချင်းဘယ်ဘက်ကနေသူ margin ချရတာတွေ့ရနိုင်မယ် save လိုက်โอเคအဲ့တော့ margin သုံးပြီးတော့ button လေးတွေရဲ့ပုံစံအနေထားကိုအလားဆင်လို့ရတယ်ကျွန်တော်ပြောချင်တာကဲနောက်ဆင်ကျွန်တော်တို့တွားကြည့်မယ် orientation လည်းပြောအောင်မယ်မိတ်ဆွေတို့ဒါ view group ရဲ့ orientation လည်းအပြောင်းလဲရှိနိုင်တယ်အဲ့တော့ orientation ကျွန်တော်တစ်ချက်သွားပြောင်းကြည့်အောင်လောလောဆယ် button တစ်လုံးပဲထပ်ထားမယ် button တစ်လုံးထားတဲ့အချိန်မှာ orientation ကိုကျွန်တော်သွားပြောင်းကြည့်ကြမယ်အဲ့တော့ margin တော့ကိုလည်းခဏဖြုတ်ထားလိုက်မိတ်ဆွေတို့သဘောပေါက်ပြီအဲ့တော့ဒီလိုအချိန်မှာကျရင် button တစ်လုံးပဲရှိနေလိမ့်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒုတိယ button ဆွဲချလိုက်မယ်ဟုတ်ပြီဒုတိယ button ကို copy ကူချလိုက်နံပါတ်2ကို2လို့ပေးထားမယ် control shift f နဲ့ format ချမယ်ဒီမှာတစ်ချက်လာခြင်းနဲ့2ဒါကဘင်ညာသွားနေတယ်ဘာကြောင့်လဲသူရဲ့မိဘက orientation ကတစ်ချက်ကြည့်မယ်ဆိုကျွန်တော်တို့က horizontal ဖြစ်နေတယ်အဲ့တော့ android ရဲ့ orientation orientation ကို horizontal ထပ်ထားတာ horizontal ထပ်ထားရင်ဘင်ညာဖြစ်နေတာမိတ်ဆွေတို့တွေ့ရတယ်မှာဒီမှာဘင်ညာတကယ်လို့ကျွန်တော်တို့ကသူ့ကို vertical လို့ပြောလိုက် vertical ဆိုအပေါ်အောက်သွားမှလည်းတွေ့တော့သူထဲမှာထည့်တဲ့ view တွေကပထမတစ်လုံးကအပေါ်အပေါ်ဆုံးဒုတိယတလုံးကအောက်တတိယတလုံးကအောက်ဆိုသွားလိုက်မယ်ပြီးတော့သူအချင်းနေပေါ်လဲမူတည်တည်တယ်အဲ့အချင်းနေကဒီ row count ပုံမှာလဲမူတည်တယ်ဟဲ့နော် row count က2ဆိုရင်အပေါ်အောက်နှစ်ခုသွားမှာပေါ့အဲ့ဆိုရင်အပေါ်အောက်နှစ်ခုသွားလိုက်မယ် good အားတော့ရှင်းနေမှာရှင်းနေမယ်ဒါမိတ်ဆွေတို့နည်းနည်းလက်တွေ့လုပ်ကြည့်လိုက်ပါလက်တွေ့လုပ်ကြည့်ရင်ရှင်းလာနိုင်မယ်ကျွန်တော်တင်တဲ့အချက်တွေကိုပဲမိတ်ဆွေအတိအကျထားပြီးတော့အစစ်စစ်လုပ်သွားလိုက်ခဏလေး15မိနစ်လောက်သမိတ်ဆွေတို့သဘောပေါက်လာနိုင်မယ်အဲ့တော့ကျွန်တော်ကနောက်တဲ့ view နှစ်ခုထပ်ထည့်ကြည့်မယ်ဒါသူဘာဖြစ်သွားမလဲဆိုတော့column ကောက်တိုင်းသွားလိုက်မယ် column ကောက်တိုင်းသွားမယ်ဆိုတော့ view နှစ်ခုက3ရယ်4ရယ်ကျွန်တော်ထည့်နိုင်မယ် column ကောက်သွားမယ်ဆိုတော့ column ကောက်က3ခုတောင်ရှိတော့ဒါမပူပြမလို့ညာဘက်ကိုထပ်ပြီးတော့3နဲ့4ပေါ်လာမယ်နောက်ထပ်တက်ထည့်ရင်လည်းညာဘက်ကိုနောက်ထပ်3နဲ့4ထပ်ပေါ်လာနိုင်မယ်5နဲ့6ပေါ့နောက်ထပ်တက်ထည့်ရင်လည်းညာဘက်ကိုပေါ်လာမယ်ဘာကြောင့်ညာဘက်ကိုပေါ်လာလဲ5ရဲ့အောက်မှာ6ရှိမှာလေနော်5ရဲ့အောက်မှာ6ရှိနေလိမ့်မယ် control s a veအဲ့တော့5အောက်မှာ6ဘာဖြစ်လဲဆိုတော့အပေါ်အောက်သွားမယ်2 row ဆိုတော့ပထမ1ဒုတိယ2တတိယ3အောက်ကိုဆင်းနေတာဒါပေမဲ့အောက်ကိုဆင်းလို့မရတော့2 row ပဲရှိမယ်ဆိုတော့ဒီအပေါ်လာတက်တယ်ပြီးရင်4ပြီးရင်5အောက်မှာလာရမှာဒါပေမဲ့အောက်မှာမလာတာဘာကြောင့်လဲကျွန်တော်က row count 2လို့ပေးထားတဲ့ကြောင့်ညာဘက်ကိုလာတယ်6ဆိုပြီးတော့စတာဖြစ်ပေါ့ကြောအဲ့တော့မိတ်ဆွေတို့သဘောပေါက်မလို့ထင်တယ် margin ပြီးရင် view orientation လည်းပြီးသွားပြီ orientation ကိုကျွန်တော်ကhorizontal ထားလို့ရတယ် vertical ထားလို့ရတယ် horizontal ထားရဆိုရင်ထဲမှာထည့်တဲ့ view တွေကရေပြင်ညင်မြင်းတိုက်သွားမယ် vertical ဆိုတောင်းလိုက်သွားမယ်ပြီးတော့ကျွန်တော်တို့ကတချို့မဆိုးဆက်ပါသေးတယ်မှာ button 3လုံးရှိရပေါ့နော် button 3လုံးရှိရဒါပေမဲ့ကျွန်တော်တို့ကခလေးရ button ကိုဖျောက်ထားခြင်းနဲ့ဟဲ့ဒီခလေးရ button ကိုဖျောက်ထားခြင်းနဲ့ဆိုကျွန်တော်တို့ဒီမှာဘာမှမသုံးဘဲနဲ့ထားခြင်းနဲ့ပေါ့နော်အဲ့မှာထားခြင်းဆိုကျွန်တော်တို့ဟဲ့ဒီ speed ကိုသုံးလို့ရတယ် speed ကိုသုံးရင်ခလေးရ speed ထချားသွားလိမ့်မယ်အဲ့တော့ကျွန်တော်တို့ speed ကိုတစ်ချက်တော့တုံးရအောင်ဒီ3နေရာမှာ3လုံးမထည့်တော့ဘူးသူစားပါထည့်လိုက်မယ်ကျွန်တော်တို့SPAC space လို့ဝင်ထည့်လိုက်မယ်ဒါဆိုရင်ဘာဖြစ်သွားမလဲတနည်းအားသာလွတ်သွားနိုင်မယ်ဘာကြောင့်လဲ blank လောက်ချင်တဲ့အတွက်ကြောင့်ကျွန်တော်က space ကိုသုံးလိုက်လို့အဲ့လိုပဲကျွန်တော်တို့ထပ်ပြီးလေ့လာမှာ margin ကတော့ကျွန်တော်၃ပုံပြပေးပြီဒါ margin ၃နဲ့နေမဟုတ်ဘူး sorry margin ဆိုတော့ကျွန်တော်ကောင်းစဉ်သမင်မားနေတာတကယ်နာမည်အစစ်ကားတိုင်းဖြစ်ရမှာဒီမှာလာကြည့်လိုက် layout gravity နဲ့ okay layout gravity က၃နဲ့ခါကြရင်ဒီကျွန်တော် grid layout မှာလဲ layout gravity သုံးလို့ရတယ်ဒါဒီထားမှာ layout property တော့ရင် free column နဲ့တွဲပြီးတုံးဖို့တက်တယ်အဲ့တော့ကျွန်တော်တစ်ချက်ပြမယ်ဒီမှာ button နှလုံးရှိရယ်ကျွန်တော်တို့မှာညာဘက်မှာနေရာအလွတ်ကြီးလေးရှိနေဒီနေရာကလွတ်လာနေတော့အဲ့လွတ်တဲ့နေရာကိုဒုတိယ button ကိုအပြည့်ယူကျင်တယ်ဆိုရင်ကျွန်တော်ကဟဲ့ဒုတိယ button ရဲ့ layout property ကို free column လို့တစ်ချက်ထားပြီးလည်းအရင်ရပြီနောက်တစ်ချက်ကျွန်တော်တို့ကြည့်ကြည့်မယ်ဒီမှာ button ကနှလုံးရှိတယ်သုံးလုံးပေါ့ဗျာတကယ်တော့ဒီကအလုံးကဖျောက်ထားလို့ဖျောက်ထားတဲ့အလုံးကိုပြန်ဖော်လိုက်မယ်ဖျောက်ချင် speed တုံးတော့မေးဆိုသဘောပေါက်မယ်လို့ထင်တယ်Android text ကိုကျွန်တော်က3လို့ထားလိုက်မယ်ကြောက် save ရတစ်ချက်ကြည့်ကြည့်ဒါဆိုရင် okay နေတယ်အဲဒီ button 5ကိုကျွန်တော်တို့ကမိဘရဲ့လွတ်နေတဲ့နေရာဖြစ်တယ်ဟဲ့ညာဘက်ကနေရာအားလုံးယူစေချင်တယ်ဟုတ်ပြီနော်ညာဘက်ကအားလုံးအဲ့တော့မိဘကိုတော့အနည်းဆုံးတော့ match pin တော့တစ်ချက်လောက်ထားဖို့လိုတယ် match pin လောက်ထားလိုက်ပြီးရင်လွတ်နေတဲ့နေရာကို button 3ရယူမှာဆိုတော့3ကိုသွားပြီးတော့ကျွန်တော်တို့ Android layer gravity ဆိုပြီးတော့free horizontal လို့တစ်ချက်ပြောလိုက်။အဲဆို save ပြီးတစ်ချက်ဖွင့်ကြည့်လိုက်ရင် horizontal က free ရောမှာမ free ဘူးဘယ်မှာတော့ထားရလဲဆိုတော့ကျွန်တော်တို့က3မှာတော့ထားလို့တကယ်ထားရမှာ5မှာထားရမှာ။vertical ဖြစ်နေလို့ sorry horizontal ကျွန်တော်ပြန်ထားလိုက်မယ်။ horizontal ထားလိုက်ရင်ပင်ညာရွားပြီးပေါ်ဒီမဟုတ်တော့ဘူးเนาะ။ပင်ညာကနေစရည်ပေါ်လာ။အဲတော့3မှာတော့ထားလို့ရပြီဒါဆိုရင်
အဲ့တော့၃မှာကျွန်တော်တွားပြီးတော့ဟောသူ့ရဲ့ gravity ကို free ပြန်ထားလိုက်မယ်ဒါဆိုရင်သူ့ရဲ့မိဘအတိုင်း free horizon နဲ့မိဘရဲ့လွတ်နေတဲ့နေရာကိုသူဖြည့်ယူသွားလိုက်မယ်အဲ့လိုပဲ6ကိုယူခြင်းလည်းရတယ်6ကိုလည်းကျွန်တော်ယူခြင်းဒီမှာလာပြီးတော့လွတ်နေတဲ့နေရာကို6ကိုယူခြင်းယူစေချင်တယ်နော် and right layer gravity ကိုကျွန်တော်တို့က free horizon တယ်လို့ပြောလိုက်ဒါသူပညာဖြည့်တာဟို vertical ဆိုရင်တော့ free vertical ပေါ့ဒါအဲ့မေးစရဘောပေါ့မလို့ထင်တယ်ဒါပေမဲ့ဒီမှာပြက်တင်တာတစ်ခုရှိတယ်ဆိုတော့အဲ့3နဲ့6ကိုတစ်ချက်ပြန်ဖြတ်လိုက်မယ် fee လောက်ထားတဲ့ fee horizon နဲ့လောက်ထားတာအောင်ဖြတ်ပြီးတော့ကျွန်တော်ဒီလိုလုပ်ကြည့်ကြမယ်1ကိုကျွန်တော်တို့အဆုံးအလုံးဒီ3ကိုကန်သွားမယ်ပေါ့ဗျာနော်1နဲ့2 1နဲ့3ကဒီညာဘက် down ကိုရောက်မယ်1ကိုလက်ကျန်နေရာကိုခလျားလက်ကျန်နေရာကိုအကုန်ယူခိုင်းမယ်1နဲ့3ကိုခုညာဘက် down ကိုကတ်ခိုင်းမယ်ပေါ့ဒီလိုလုပ်မယ်ဆိုရင်ကျွန်တော်စိတ်ကူးနဲ့1မှာလာပြီး fee runner ထားမယ် gravity ကို android leo gravity gravity ကိုfree horizon တဲ့လို့ထားကြည့်လိုက်တယ်။အလိုင်းဝါ fi alpha underscore horizon တဲ့လို့ထားကြည့်လိုက်တယ်။ဒီလိုထားပြီးကြည့်လိုက်ရင်ကျွန်တော်ထင်တယ်လို့မဖြစ်လာဘူး။သူကမကန်ထုတ်လိုက်ဘူး1နဲ့2ကို2နဲ့3ကိုညာဘက်ကိုကန်ထုတ်ပြီးလွတ်တဲ့နေရာရဲ့အားလုံးယူထားတာမျိုးမဖြစ်လာအောင်။ဒါဘာကြောင့်မဖြစ်လဲဆိုသူ့အောက်မှာကျွန်တော် row လေးရှိနေလို့။ဟုတ်ပြီနော်။သူ့အောက်မှာနောက်တော့ row ရှိနေတော့သူကန်လို့မရဘူး။တကယ်ကန်ရင်ကျွန်တော်1ကိုကန်တယ်လို့4ကိုလည်းကန်ပြီးမှရတယ်။ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်ဒီမှာလာကန်ထားတယ်ကန်ထားတဲ့အတိုင်းပဲ4ကိုလည်းသွားကန်ပြီးလိုက်မယ်ဖေဟောရဆုံးတယ်ကဲအဲ့နှစ်ရိုးလုံးကိုကန်တဲ့အတွက်ကြောင့်ရလာတယ်အဲ့ဒါမိတ်ဆွေတို့စဉ်းစားသွားအဆုံးကကျတော့3နဲ့6မှာကျတော့တစ်ခုစီကန်လို့ရတယ်ဟုတ်တယ်နောက်ဆုံးက element lux element ကကန်လို့ရတယ်တရိုးစီမှာရှိတဲ့ lux element တွေကကန်လို့ရတယ် first နဲ့ second ပထမဒီရှေ့မှာရှိတဲ့ element တွေကကန်လို့မရအောင်နောက်ဆုံးတစ်ခုပဲကန်လို့ရတယ်နော်တကယ်လို့ရှေ့မှာရှိတဲ့ကောင်တွေကိုကန်ရင်သူ့အောက်ကရိုးအတွက်ပါကျွန်တော်လိုက်ပြီးကန်ပြီးမှဒါလင်းလီယောဂရဗတီထားပြီးမှတာလည်းအလုပ်ဖြစ်မယ်။ Okay နောက်တစ်ဆင့်အကြောင်းက appearance using လီယောဂရိုနဲ့လီယောဂကော်လန်တုံးပြီးတော့ကျွန်တော်တို့က appearance တွေကိုသတ်မှတ်လို့ရတယ်။ဆိုကြပါဆိုကျွန်တော်ဟာမှာ button 3လုံးရှိတယ်။အောက်မှာ button 2လုံးရှိတယ်။ကျွန်တော်ဖြစ်ချင်တာအဲ့ဒီဒုတိယ button လေးကိုအောက်ကဒုတိယ button လေးကိုဒီဘက်မှာလာရောက်စေချင်တယ်။ဒီညာဘက်မှာလာရောက်စေချင်တယ်။ဒီလိုပေါ့ဗျာနော်ဒီဘက်မှာလာရောက်ပြီး clear blank ဖြစ်သွားစေချင်တယ်။အဲ့ဒါဆိုရင်ကျွန်တော်ကလီယောဂကော်လန်နဲ့သတ်မှတ်လို့ရတယ်။အဲ့တော့ column ကိုဒီကောင်တွေက button တွေက column အဲ့လီယောကော်လန်နဲ့တက်မှတ်ပြီးတော့ဒုတိယကော်လန်မှာကျွန်တော်ဘာမှမထားဘဲနဲ့အဲ့ဒီဘတ်တန်ကိုမှကော်လန်နံပါတ်1ကိုပေးလိုက်1ကိုဘာကြောင့်ပေးရလဲဆိုတော့မိတ်ဆွေတို့ကျွန်တော်တစ်ချက်ပြမယ်ဒီကောင်ကကော်လန်နံပါတ်0ဒီကောင်က1ဒီနေရာမှာရှိမှာ2ရှိမှာအဲ့တော့အဲ့ဒီဒုတိယဘတ်တန်ကိုဒီနေရာကိုရောက်စေခြင်းနဲ့ဆိုရင်ကျွန်တော်ကကော်လန် index ကိုဒီဒုတိယဘတ်တန်ရဲ့ကော်လန် index ကို2လို့ပေးလိုက်အဲ့ဒါဆို0 1 2ဆိုပြီးတော့နောက်ဆုံးနေရာကိုရောက်လာလိမ့်မယ်ဒါနေရာချထားတဲ့ပုံတော့အဲ့တော့ song of free horizon နဲ့ထားခဲ့ရခဏပြန်ဖြတ်မယ်ပြီးတော့ control shift f နဲ့ format ချမယ်တစ်ချက်ကျွန်တော်ကဒုတိယ button မှာ number 6ကိုကျွန်တော်ဖျောက်ထားလိုက်မယ် number 6ကိုမယူတော့ဘူးပေါ့ control shift f အဲ့တော့ဒီလိုအခြေအနေရှိနေမယ်အဲ့တော့ number 5ကို number 3 out တဲ့ကြာခြင်းနဲ့ number 5ကို number 3 out တဲ့ကြာခြင်းနဲ့ဆိုရင်ကျွန်တော်ကသူ့ရဲ့၄ယောက်ကို၄ယောက် column ကိုသတ်မှတ်ပေးလိုက် column android and yawn android 4 yawn underscore column လေယောက်ကော်လန်ကိုကျွန်တော်ကနံပါတ်2လို့ပြောလိုက်2ဆိုတော့ကျွန်တော်ဒီချက်ပြကြည့်ရင်ဒီဘက်ကိုရောက်လာလိမ့်မယ်ဘာကြောင့်လဲ4 on index number 0ဒီ blank နေရာက index number 1နေရာကော်လန် index number 1နေရာဒီခု9ယောက်နေတဲ့နေရာကော်လန် index number 2နေရာအဲကြောင့်မို့ကျွန်တော်ကသူ့ကိုလေယောက်ကော်လန်2လို့ပေးလိုက်တာ okay ပါတယ်အဲ့လိုပဲကျွန်တော်ဒီနံပါတ်2ကိုလည်းအောက်မှာရောက်စေခြင်းနဲ့ဒုတိယ row မှာရောက်စေခြင်းနဲ့ဒုတိယ row မှာပေါ့ရောက်စေခြင်းရရကျွန်တော်တို့ကလွယ်လွယ်လေးပဲနံပါတ်2ကိုကြောင့်ကျွန်တော်က android row index ကိုကျွန်တော်ပြောင်းဝင်လိုက် row လေးယောက် row ကိုသူ့ကျွန်တော်ကနံပါတ်1နေရာရောက်ချင်တယ်နံပါတ်1နေရာလို့ပြောလိုက် row ကိုနံပါတ်2လို့ပြောလိုက်အဲ့ဒါဆိုအောက်ကိုဆင်းလာလိမ့်မယ်နှစ်ကအဲပြည့်နေတာတစ်ခုရှိရဲသူက row count ကအခုဒီမှာဖြစ်နေဆို rendering problem ဖြစ်နေတာဗျာเนาะ row count ကကျွန်တော်နှစ်ခုပဲရှိတာ1နဲ့4အတွက်ဒါကို2ကလာရှုပ်နေတော့ပြည့်နေတာတက်တာအဲ့လိုမျိုးမဆုပ်စင်ကျင်နဲ့ပြည့်နေမတက်စင်ကျင်ဆိုကျွန်တော်ဘာလုပ်လို့ရလဲကော်လန်ကောင်ကိုကျွန်တော်နည်းနည်းချိန်လိုက်မယ်6လောက်ထိထားလိုက်မယ်ဒါဆိုရင်တော့ okay ွားလိုက်မယ်ပြဿနာမရှိရဘူး control shift f မနှိပ်သေးလို့ button 6လုံးရှိတဲ့ကော်လန်ကောင်ကို6ထားလိုက်4လိုက် okay ပြီပြီးတော့ task ကို2ဆိုတော့ okay ကျွန်တော်ပြောလို့မရသေးဘူးဖြစ်နေတာခဏလေးဆောင်ကျွန်တော်တခြားလုပ်ပေးမယ်ဒီကကျွန်တော် row ကို၄ယောက် row ကိုတစ်ချက်ပြန်ပြီးဖြတ်မယ်ဖြတ်ပြီးတော့ control s save ထားမယ်ဒီတိုင်းပဲရှိလိုက်မယ် okay ဒါဆိုရတာတွေ့ရလိမ့်မယ်button 5လုံးဖြည့်ရမယ်ဆိုတော့အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီ2ကိုဒီနေရာကိုရွှေ့ရှင်တာကျွန်တော်ကနံပါတ်ဒီနေရာကိုရွှေ့ရှင်တာအဲ့တော့အောက်နေရာဒီနေရာအဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့2ကို int ရရဲ့ layout_row ကိုကျွန်တော်က2ထားလိုက်မယ်ပြီးရင် int ရရဲ့layout_column ကိုကျတော့1ထားလိုက်မယ်အဲ့ဒါဆိုရင်
row က 1 row က 2 column က 1 ဆိုပြီးတော့အောက်ကိုဆင်းလာလိမ့်မယ်ဒီ pattern ကဒီနေရာကိုရောက်လာမှာပေါ့နော်ဒီအောက်ကနေရာကို stack span max x row ကောက်တယ် span row ကောက်အရေးအတွက်တက်ကျော်လို့မရဘူးလို့ပြောနေတယ်ကျွန်တော်က row က 2 လို့ပြောရတာဒီမှာလည်း row ကောက်က 2 ပဲလေနော် row ကောက်တော့တစ်ခုထက်ချက်ကြီးမတူဆင်းလို့ရအောင်လို့အော်โอเคကဲအဲ့တော့ဘာဖြစ်လို့အစောကကျွန်တော်ပြောလို့မရတာတွေတော်တော်များတယ်ဘာကြောင့်မရတာလဲဒီမှာကျွန်တော်က row count ကနှစ်ခုပဲရှိတာဒီနှစ်ကဆင်းလာရင်နှစ်ရဲ့နောက်ကတန်ဖိုးတွေအားလုံးမှာအောက်ကိုလိုက်ဆင်းလာအဲ့တော့အောက်ကိုလိုက်ဆင်းဖို့ဆိုအစောကအချိန်ကြီး row ကနှစ်ခုပဲရှိတော့အောက်ကိုဆင်းလို့မရဘူးဖြစ်တယ်အဲကြောင့်မို့ကျွန်တော်တို့ပြန်လာရှာလာပြီးတော့ကျွန်တော်ကသူ့ကို column index မှာ1မထားဘဲနဲ့0ထားပြီးလိုက်ဒါဆိုသူ sheet ကိုကတ်လာလိုက်မယ် control s ဆေးပြီးတော့ဒီဘက်ကိုလာကြည့်လိုက်ကျူကလာတွေ့ရတယ်နဲ့ပြောကြတာကျွန်တော်စိတ်ကြိုက်ချိန်လို့ရတယ်ဒီနှစ်ကောင်မှာရောက်ချင်တဲ့နေရာအတိအကျပြောလို့ရတယ်အဲ့ဒါတတိထားမှာတူနောက်ကကော်လံတွေကတူနောက်ကိုအမြဲတမ်းကတ်လိုက်နေမှာကတ်လိုက်နေအမားတွေတွေ့လာနိုင်တယ်ပြောကြတာကော်လံ overlap ဖြစ်တာတော့တစ်ခုနဲ့တစ်ခုထပ်သွားတာတော့နားမဝင်နေရာမကျဘဲနဲ့ကော်လံပုံစံတွေပြောင်းနေတာလို့ကိုမျောလင်းတလူမဖြစ်တာလို့ဖြစ်နိုင်တယ်တတိထားမှာအဲ့တော့ကော်လံနဲ့ row ကို span လေးယောက်တွေအကြောင်းမေဆွေတဘောပေါက်သွားပြီအခုကျွန်တော်က column span နဲ့ gravity column span ကိုတစ်ချက်လောက်လေ့လိုက်ကြမယ်column span ကတော့ဒီမှာကြည့်ရင် pattern 3ခုရှိရပြန်เนาะရောက်မှကြည့်တော့ pattern 2ခုပဲရှိတယ် okay နေတယ်ပေါ့เนาะအဲ့ပြည့်နေရှိတာဟဲ့ဒီ pattern ကတကယ်ဆိုဒီ pattern ကိုကျွန်တော်ကဒီနားလေးအထိလူခြင်းတယ်အဲ့ဒါဆိုရင်လူခြင်းတဲ့ခါကျရင်အဲ့ဒီ column ကိုကျွန်တော်က span ထည့်လို့ရတယ် column span ကို2လို့ထည့်လိုက်ရင်သူကဒီ column 2ခုစာကို2ယူသွားလိမ့်မယ်အခုဆိုရင် column 2ခုစာပဲယူတာညာဘက်ကလို့ column 2ခုစာယူအောင်ကျွန်တော်ကသွားလုပ်လို့ရတယ်အဲ့တော့ကျွန်တော်တို့တစ်ချက်ပြန်ကြည့်ကြည့်မယ်ဒီမှာလာပြီးတော့အဆုံးက apply လုပ်ထားတဲ့လေးယောက် row နဲ့လေးယောက် column တို့တစ်ချက်ဖြုတ်ပြီးတော့မဝင်ချင်းတစ်တိုင်းပြန်သွားအဲ့ဒါဆိုရင်ကျွန်တော်တို့ဟာမှာလာပြီးတော့ column index ကိုလည်း4လို့ပဲ sorry column index ကိုကျွန်တော်က3လို့ထပ်ထားမယ် column index ကို3လို့ထပ်ထားမယ် control shift f နဲ့ format chart ကြည့်လိုက် okay ကြောက်အဲ့ဒါ default ကိုကျွန်တော်ကနှစ်နေရာလာလုပ်ခဲ့ခြင်းတယ်နှစ်နေရာလာလုပ်ခြင်းလွယ်လွယ်လေးပဲသူ့ကိုလာတစ်ချက်လာပြီးတော့ android လေးယောက်Android CULU MN colon SPN span colon span Android လေးယောက် colon span ကိုကျွန်တော်က2လို့ထားလိုက်မယ်အဲ့ဒါသူကနှစ်ခုစာယူရမှာပေါ့ကျွန်တော်စိတ်ထင်အဲ့တော့နှစ်ခုစာမယူဘူးဖြစ်နေတယ်တစ်ချက်တော့ဒီမှာပြန်ကြည့်ကြည့်မယ်ကျွန်တော်တတ်မှတ်ခဲ့တာ gravity ကိုထားပေးရမယ်နော်အဲ့တော့နှစ်ခုစာလို့တော့ကျွန်တော်တတ်မှတ်လိုက်တယ်ဒါပေမဲ့ gravity ကိုမတတ်မှတ်ဘူးဖြစ်နေ Android လေးယောက် gravity ကို FILF fail လို့ပဲထားလိုက်ရတယ် control s save ပြီးတော့ချက်လာကြည့်ကြည့်ဒါဆိုရင်လေးယောက် gravity fail သွားလိမ့်မယ် gravity fail မထားရင်တော့ကျွန်တော်တို့ကသူ့ကို column span တတ်မှတ်ယူနေတဲ့အလုံးမဖြစ်ဘူးနှစ်ခုစာယူမယ်လို့ကျွန်တော်တတ်မှတ်ထားတယ်ဒါပေမဲ့ fail မပါရင်တော့အဲ့လိုပဲနှစ်ခုစာမယူရဘူးဖြစ်နေတကယ်နှစ်ခုစာယူခြင်းရင်တော့ control z နှိပ်ပြီးတော့သူ့ gravity ကိုလေးယောက် gravity ကို fail ထားလိုက်ဒါဆိုရင်နှစ်ခုစာရအောင် okay good အဲ့တော့ထပ်လေ့လာမှာပါရှိလေကျွန်တော်တို့အော် okay နောက်တင်ခန်းစာကြရင်တော့ကျွန်တော်က PYID တင်ခန်းစာနောက်တင်ခန်းစာဒီလိုပုံစံကတ်ကူလေးဒါလေးတော့တိဆောက်ကြည့်ကြမယ်အမှနောက်တင်ခန်းစာအတစ်လေးလာမှာဒါလေးလေးလာမယ် script view ကြောင့် sorry horizontal scope view ကြောင့် horizontal scope view ဆိုလို particle တော့ scope view မတင်ရသေးဘူးနောက်တင်ခန်းစာမှာ fragment အခုတင်ခန်းစာ28မှာရထားတာဟိုမဟုတ်တင်ခန်းစာ28မဟုတ်တော့82မဟုတ်တော့အခုက86လောက်ရှိပြီအဲ့တော့ fragment ကိုလေးလာအောင်ရမယ်ကျွန်တော်တို့နောက်တင်ခန်းစာမှာ fragment မရောက်သေးဘူးပေါ့ဒီကတ်ကူလေးဒါအရင်သွားအောင်ဆိုရင် calculator အရင်သွားလောက်ကြမယ်ကျေးဇူးများတင်ပါတယ် wifi cooler ပါ godomania.com ပါ